ကျွန်တော်တို့အခုတခါကျွန်တော်တို့ယုံကြည်တဲ့နယ်တိုက်ပွဲဆက်လက်ဝင်နေတဲ့ကိုထင်းကျော်မတော်အောင်လာတို့တွေဆက်ဆိုထားတဲ့အာနာရှင်ကိုတော်လိုက်အောင်မြည်ဆိုတဲ့ကိုပိုင်တန်ခြင်းကျွန်တော်ကိုယ်တိုင်ရေးဆက်တဲ့ခြင်းဖြစ်ပါတယ်နားဆင်ကြည့်ပါI'm not sure.